အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Free Fire နဲ့ collaborate လုပ်ပြီး Helio G99 ကိုအသုံးပြုထားတဲ့ Techno Power Fight လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်ဆိုတော့ Techno Power Fight ပါ RAM 8256 GB ကို4,600,000နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဘူးပုံစံသားနာကတော့ကျွန်တော်တို့မြင်တဲ့အတိုင်းပါပဲနောက်ဘက်ချက်မှာလည်း Paris Spec လေးတွေကိုအသေးစိတ်ရေးပေးထားတယ်ပေါ့ Infinite Note 13နဲ့ပြိုင်ပြီးတော့ထွက်လာတဲ့ version ပဲပေါ့နော်ကျွန်တော်တို့ကြည့်ရအောင်ပါ Okay ဘူးကတော့ကျွန်တော်တို့အသွင်ပြင်ရတော့မြင်တဲ့အတိုင်းပဲကျွန်တော်တို့ပုံမှန်မြင်နေကြမဟုတ်ခင်နဲ့ဖွင့်ရမယ့်ပုံစံကကျွန်တော်ဒီကောင်လေးကိုလက်တော့ကျွန်တော် Power 5 ဖုန်းလေးပါ Power 5 Zin ejector လေးပါမယ် Free Fire ကုတ်ပေါ့နော် gift ကုတ်ကမယ် Free Fire အတွက်နောက်ဒါကိုသူ့ running cat user guide catalog ပုံမှန်ကျွန်တော်ပါနေကြ 0.7 လောက်အထူးကြီးတဲ့ silicon အပျော်လေးပါမယ် Free Fire နဲ့ collaborate လုပ်ထားတာနဲ့အညီသူ့ရဲ့ sticker လေး Power Free Fire sticker လေးလည်းထည့်ပေးထားပါတယ် 45W charging ကောင် Type C ကျို original Techno နဲ့ချက်လေးပါဝင်မှာဖြစ်ပါတယ် Power 5 လေးရဲ့ပါတဲ့ specification တွေပါ Note 30 တဲ့တာတဲ့အချက်ကိုကျွန်တော်အရင်ပြောပြပေးမယ် 6000 mAh ပါဝင်လာတာဟာ Note 30 ထက်ပိုကောင်းတဲ့အချက်ကျန်တဲ့ကျွန်တော် 45W smash 256GB 8GB 8GB ပေါ့နော်အဲ့ဒါကတော့အတူတူပဲ Screen size 6.7inch IPS LCD Full HD Plus resolution တူထားတာလဲ Infinite Note 13နဲ့အတူတူပဲ 120Hz refresh rate ရတာလဲ Note 13နဲ့အတူတူပဲ G99 သုံးထားတာလဲ Note 13နဲ့အတူတူပဲနည်းနည်းလေး weight short ထားတာက Note 13ဝယ်ရင်တော့ 64 megapixel ကင်မရာသုံးရမယ် Power 5မှာတော့ 50 megapixel ကင်မရာသုံးရမယ် Note 13မှာ selfie က 16 megapixel Power 5မှာတော့8 megapixel selfie ပဲပါမယ်အဲ့ဒါပဲကွာမယ်ဒါပေမဲ့ဒီကောင်းရဲ့အားသာချက်ကတော့ battery ကြီးတာဒီကောင်းရဲ့အားသာချက် 6000 mAh ဆိုတော့ပို့ပြီးတော့ battery ပိုခံနိုင်တယ်အဲ့တော့ကြည့်ရအောင်ပါ Techno Power 5 လေးရဲ့ back cover အသားနာပါ gaming phone ပုံစံလုပ်ပြီးထားတာ texture design ထည့်ပြီးထားတာတော်တော်ကြီးကိုလှပနေတာကိုတွေ့ရပါမယ်နောက်ကတော့ကျွန်တော်တို့ glass finish ပုံစံမျိုးလေးလုပ်ပြီးထားတယ်ဒီအပေါ်ကဒီကျွန်တော်တို့ရွှေရောင် color ပေါ်ကိုမှဒီ texture တွေပေါ်ကိုမှ plastic အပါအကြည့်လေးလိုအုပ်ထားတယ်ကင်မရာဘန်းကကျွန်တော်တို့အရင်ကြီးမထူပေါ့နော်သူဆွဲထားတဲ့ design texture တွေကတော်တော်ကြီးကိုကျွန်တော်တို့လှတယ် main camera အနေနဲ့50 megapixel main camera ပါမယ်2 megapixel depth sensor ပါမယ်တော်တော်ကြီးကိုသူ့ရဲ့ back cover လေးကတော်တော်လှပါတယ်ဒါကျွန်တော်ရွှေရောင် color ပေါ့နော် glossy finish ဖြစ်တာနဲ့အညီလက်ရတော့ကျွန်တော်တို့အစည်းတွေပါရှိရင်နည်းနည်းထင်နိုင်တယ်တော်တော်ကြီးကိုကျွန်တော်တို့ Power ထွက်တဲ့ series မှာမနစ်က Power 4 product တောင်သူ့ design လေးကိုကျွန်တော်ပို့ပြီးတော့သဘောကျတယ်ပေါ့နော်အထူအနေနဲ့ကတော့ 9mm ရှိပြီးတော့အလေးချိန်အနေနဲ့220 gram ဆိုတော့နည်းနည်းလေးတဲ့ထဲမှာပါတဲ့ဖုန်းတစ်လုံးဖြစ်တယ် speaker တော့ဒီကောင်က dual speaker ဖြစ်သွားပြီပေါ့နော်ဒီအပေါ်မှာကျွန်တော် speaker တစ်လုံးပါမယ်ဘေးမှာတော့ကျွန်တော်တို့ volume up down power button မှာပဲ Simon fingerprint ပါမယ်အောက်ဖက်ချက်မှာတော့ speaker တစ်လုံးပါမယ်နောက် type C port ပါမယ် mic ပါမယ် 3.5mm audio jack port ပါမယ်ဒီဘက်မှာတော့ကျွန်တော် SIM slot ပါမယ်အဲ့တော့ဒီရှေ့မျက်နှာပြင်ကတော့ 6.78 inch IPS LCD 120Hz refresh rate support ပေးမယ်နည်းနည်းလေး weight short ထားတာကျွန်တော်ရှေ့မှာလည်းပြောခဲ့တယ်ဒီကောင်က8 megapixel selfie နဲ့ပဲလာတယ်ပေါ့ Note 30နဲ့ရှင်ခိုင်းတဲ့သူတွေအနေနဲ့ကကင်မရာပိုင်းအနေနဲ့တော့နည်းနည်း weight short ထားတယ်ဒါပေမဲ့ရိုက်တဲ့အချိန်မှာထွက်လာတဲ့ result quality ကတော့ကျွန်တော်ရှင်ကြည့်မှသိရမယ်ဒီ Power 5ရဲ့ပိုအားတာတဲ့ချက်က battery 6000 mAh ပါတာပိုအားတာတဲ့ချက်ကျန်တာအားလုံးဒီပါ setup ကတော့အတူတူပဲနောက် USB speaker ပါတာမှန်ပေမဲ့ Power 5မှာတော့ sound by JBL ဆိုပြီးတော့ပါတာမရှိဘူးပေါ့နော်ဒါပေမဲ့အတန်ထွက်ကတော့ဘယ်လိုရှိတော့ကျွန်တော်တို့နားထောင်ပြီးရင်တော့ပြောလို့ရပါမယ်ဖုန်းရဲ့အထူအနေနဲ့ကတော့ဒီကောင်ကမဆိုးသလောက်လေးနည်းနည်းလေးသွားပြီးတော့ Note 30တဲ့နည်းနည်းလေးမဆိုးသလောက်လေးထူတယ်တခုကောင်းတာတော့လုံးဝကင်မရာဘန်းကိုမထွက်တဲ့လောက်နီးပါပေါ့နော်ဒီမှာမြင်တော့ကင်မရာ brand ကလုံးဝမထွက်တဲ့လောက်နီးပါတပြေးညီနဲ့လုပ်ပေးထားတာမိုက်တယ်နောက်ယောက်ျားလေးတွေတော်တော်များများကြိုက်မဲ့ flat frame flat design ကိုသုံးပေးထားတာတော်တော်ကြီးကိုလှပါတယ်ရွှေရောင်ကလည်းလှတယ်အနက်ရောင်ကလည်းလှတယ်ပေါ့နော်ရွှေရောင်ကတော့ကျွန်တော်တို့ပုံမှန်ထွက်နေကြအရောင်မှုတ်တဲ့အတွက်ကိုင်းတဲ့သူတွေအတွက် feeling တစ်မျိုးပေးအောင်ပါဒီမှာတော့ကျွန်တော်တို့ Note 30လေးရှိတာဆိုတော့ Note 30လေးလည်းအတူတူကြည့်လို့ရပါတယ်ကျွန်တော်တို့ရုပ်ထွက်ကာလာ design အနေထားပါညာကျွန်တော်တို့ဖုန်းနှလုံးလုံးက main company ဖြစ်တာတူတာနဲ့အညီdesign အသားနာပုံစံကြည့်လိုက်ပေါ့နော်ကျွန်တော်တို့အကုန်လုံး size အတူတူ body frame မှာနည်းနည်းလေး back cover design အသားနာပြောင်းသွားတာပဲရှိတယ်ကျန်တာကဒီလိုဘေးလိုက်ကြည့်မယ်ဟိဆိုရင်တော့အတူတူပေါ့ဒါပေမဲ့ကွာသွားတာ Infinite Note 30မှာကျတော့သူ့ volume button တွေကတစ်ဆက်သေးလောက်ထားတယ်ဒီမှာကျွန်တော်တို့ Power 5မှာတော့တစ်ခုချင်းစီပေါ့ volume up down တစ်ခုချင်းစီတွေ့ရတယ်ဒါပဲကွာတယ်ပေါ့နော်အဲ့တော့ဒီမှာပါတယ်လို့ထင်ရတာကျွန်တော်ပြောသလိုနည်းနည်းလေးပူပါတာ9000 mAh ပဲသုံးထားတယ် Infinite
ဒါ Note 30ကနည်းနည်းလေးပူပါတယ်ကင်မရာကတော့ဟို3လုံးပါတာမှန်ပြီမဲ့အတူတူပါပဲမထူးပါဘူးဒီက macro ပါတာလေးပဲရှိမယ်တင်တယ်အဲ့တော့အတူတူပဲပေါ့နော်ဒီပဲကြည့်လိုက်ပေါ့နော်ဒီဇိုင်းသားနာတော့အဲ့တော့ battery ကြီးကြိုက်တဲ့သူတွေတော့ဒီကောင်ပေါ့ Power 5ပဲ unbox Power 5ကြောင်းပဲကျွန်တော်အရင်ပြောပြမယ်ပေါ့နော် Power 5ကကျွန်တော်တို့ခုနပြောသလို 6.7H IPS LCD ဆိုတော့အတူတူပဲ P brightness အနေနဲ့လဲဒါ980 nit ရတာချင်းကအတူတူပဲပေါ့နော်ကျွန်တော်တို့လာမေးရပေါ့နော်ဘာလို့ Infinix နဲ့ Tecno နဲ့ဘာလို့ရှင်းတာလို့ဆိုတော့ Infinix နဲ့ Tecno တွေကကုမ္ပဏီတူတူမို့လို့ဒီဖုန်းတွေကိုပြတဲ့အချိန်မှာကျွန်တော်တို့ကတခါတည်းဟိုဘာဝယ်ရမလို့ဆိုပြီးတော့ viewer တော်တော်များများမေးတဲ့အတွက်ရှင်းပြတာပါနော်ဒါနဲ့ပဲရှင်းနေတယ်ဆိုတာပဲကျွန်တော်တို့ဒါဒီ Infinix ရောင်းတဲ့သူတွေရော Tecno promoter တွေရော PG တွေရောကတခါကြာရင်လာပြီးတော့ရန်တွေ့တာတွေရှိပါတယ်အဓိကကျွန်တော်တို့ကဘာလို့ Tecno နဲ့ Infinix ကိုရှင်းပြရအောင်ဆိုတော့ဈေးကလည်းမတိမ်မရင် price spec တွေကလည်းအတူတူမို့လို့ရှင်းပြတာပါဒါကြုံလုံးပြောပြတာပါဆိုင်မှာကျွန်တော်တို့အကုန်လုံးရောင်းပါတယ် Tecno Power 5မှာပါတဲ့ hardware spec တွေပေါ့နော်ကျွန်တော် Android version 13နဲ့သုံးလို့ရမယ် Helio G99 8 megapixel selfie camera ပါမယ်15 megapixel dual camera ပါမယ်နောက်8GB RAM ဟိုမှာ memory extension 8GB ရတာဖြစ်တဲ့အတွက် 16GB အနေနဲ့သုံးလို့ရမယ် ROM ကတော့ 256GB battery 6000 mAh screen ကကျွန်တော် Full HD resolution နဲ့ကြည့်ရမယ်ပေါ့နော်အဲ့တော့ iOS နဲ့ကျွန်တော် 8OS ပေါ့ Infinix ဖြစ်သွားရင်အတူတူပါပဲเนาะကျွန်တော်တို့အမျိုးတွေတော်တာဖြစ်တဲ့အတွက်ခါလဲကျွန်တော်ဒါကိုပြန်ပြပေးလိုက်ပါရှင်ပြီးကြည့်လို့ရအောင်လို့เนาะကျွန်တော်တို့HOS 13.00 ဆိုပြီးတော့ Infinix မှာတော့ဖြစ်သွားတယ် Paris spec တွေလည်းကျွန်တော်ဒီမှာကြည့်လိုက်ပေါ့เนาะကျွန်တော်ရှေ့မှာပြောခဲ့သလိုပဲကျန်တဲ့တော်တော်များများတူတယ်ပေါ့ Android version 13သုံးထားတယ်နောက် Helio G99 Infinix Note 30မှာပို့တာသွားတာ16 megapixel selfie camera ရယ်64 megapixel traffic camera 3လုံးပါမယ်ပေါ့နောက် 8GB RAM extension 8GB နောက် memory က256အတူတူပဲဒီကောင်က9သိန်းဒီကောင်က4သိန်း6တောင်ပေါ့နော်ကြိုက်တာဝဲပါဒါပေမဲ့ Infinix Note 30ရဲ့အားအနည်းဆုံးချက်ကဒါ9000 mAh battery ပဲပါတာ charging ပိုင်းကနှစ်ခုလုံး45W နဲ့အလုံးလုံးပါတယ် screen refresh rate မှာ90Hz 16Hz 120Hz စိတ်ကြိုက်ထားလို့ရတယ်3မျိုးပြောင်းလို့ရတယ် auto switch မှာထားရင်လည်းရတယ်ပေါ့ဒီမဲ့ကျွန်တော်Note 30မှာလည်းအတူတူပဲပေါ့နော်ဒီလိုမျိုးပဲသုံးထားတဲ့ကျွန်တော် software ဘာညာအတူတူပဲ 120Hz 90Hz 16Hz ရတယ်အဲ့တော့ရုပ်ထွက်နေထားဘာညာတော့ကျွန်တော်ရှင်းကြည့်မယ်ကင်မရာကတော့နှစ်ခုလုံးဒီဟိုပုံမှန်ရိုက်လို့ရတဲ့အနေထားပဲရှိပြီးတော့ပါတဲ့ feature တွေအားလုံးကလည်းကျွန်တော်ဒီမှာအတူတူပဲပေါ့နော်ကုမ္ပဏီတူတာနဲ့ညီသုံးထားတဲ့ software ပုံစံအားလုံးလည်းအတူတူပဲတော့ film video AI cam beauty portrait super night slow motion AI shot ဟလာ short video pro move ဘာညာကွိကွ icon design ပုံစံတွေပဲတုံးထားပြီးတော့အကုန်လုံးဒီမဲ့ sky shot နဲ့ sky shot တွေပါတဲ့အားလုံးနီးပါးဒီကျွန်တော်တို့အတူတူနီးပါးပါတာပဲဖြစ်ပါတယ်ဟို digital zone 2H ရတာချင်းလည်းအတူတူပဲပေါ့ပုံနှင်းငယ်တော့ကျွန်တော်တို့ရိုက်ပြီးတော့ထည့်ပေးလိုက်ပါမယ်အဲ့တော့မှရှင်းကြည့်ပါနောက် selfie ကတော့ဒီကောင်ကကျွန်တော်8 megapixel ဒီဘက်က16 megapixel အဲ့ဒါလည်းအတူတူပဲပေါ့နော်ကျွန်တော်တို့ပုံရိပ်တွေရှင်းပြီးရိုက်ပြီးထည့်ပေးလိုက်ပါမယ် Infinix Note 30ရဲ့ Power 5ရေမှာရိုက်လို့ရတဲ့ studio ထဲမှာရိုက်ပြီးဆန်းပြီးလို့ရတဲ့ပုံရိပ်အချို့ကိုတင်ပေးလိုက်ပါတယ်ပုံထွက်အနေထားကတော့ကျွန်တော်64 megapixel 50 megapixel သာပြောတာပါအရင်ကြီးတစ်လုံးနဲ့တစ်လုံးကွာဟာချက်တော့မရှိဘူးတစ်ခါလေကြာရင် Power 5နဲ့ရိုက်တဲ့ပုံတွေကပို့ပြီးတော့ vivid ဖြစ်တဲ့ saturation ဖြစ်တဲ့ဘက်သွားပြီးတော့ဒီ Infinix Note 30ကလည်းရိုက်တဲ့ဒီပုံရိပ်အယောင်ပုံကိုဒီပြီးတော့တစ်လုံးနဲ့တစ်လုံးကောင်းလိုက်မကောင်းလိုက်ပဲပေါ့နော်အဲ့တော့ပုံရိပ်ရည်သွေးရတာတော့အခြေခံအဖြစ်အတူတူပဲ color progression နှစ်ခုလုံးကတော့ဟိုရိုက်လိုက်တဲ့ပုံရိပ်လေးတွေကို vivid ဖြစ်တဲ့ဘက်ကိုသွားပြီးတော့အယောင်တောက်တဲ့ဘက်ကိုတော့နှလုံးလုံးမှာရတယ်အဲ့တော့နမူနာကြည့်ကြည့်ပေါ့နော်အဲ့တော့ပုံရိပ်ကတော့ကင်မရာအတွက်ကတော့တိတ်ပြီးတော့ဟို compare လုပ်ပြီးတော့ခေါင်းစားမနေပါနဲ့မတိမ်ကြီးအနေထားမှာပဲရှိနှလုံးဖြစ်တယ် Power 5မှာရနိုင်တဲ့ patchy graphic setting ပေါ့ G99 ဒီမှာရတဲ့ graphic setting တိုင်းပဲကျွန်တော်တို့ရမှာဖြစ်ပါတယ်ပြပေးပါမယ်ပေါ့နော် G57 MC2 တွေကကျွန်တော်တို့ HD ဆိုရင် high ရမယ် smooth ဆိုရင် balance ultra smooth ultra ပေါ့နော်ကျွန်တော် balance ultra smooth ultra ဒီအပိုင်းပြောရတာလဲကျွန်တော်ရိုးနေပါပြီဒီ graphic setting နေနဲ့ဆော့လို့ 40fps နဲ့ဆော့လို့ကျင်တတ်တဲ့ဟိတ်ဆိုရင်တော့သူ့ gyro ပေါ်မပေါ်တော့ကျွန်တော်စမ်းပေးပါမယ်ခဏလေးဝင်ပြီးတော့ပေါ်ပါတယ်နော်ကျွန်တော် gyro ကကျွန်တော်တို့အရင်တော့မကျင်တတ်ခဲ့တဲ့Power 5 Power 4 Pro တော့မကျင်တတ်ခဲ့တဲ့ border တွေအတွက်ကတော့အခု Power 5မှာတော့ gyro ကကျွန်တော်မြင်တဲ့အတိုင်းတော်တော်ပေါ်ပါတယ်နော်ကျွန်တော်ဒီလိုရွှေ့လိုက်တိုင်းမှာထစ်နေတာမရှိဘူးပေါ့နော်โอเคအဲ့တော့ gyro ပေါ့ပေါ့ပါပါနဲ့
ခုန smooth ultra balance ultra မှာစော့နိုင်နေဟိဆိုရင်တော့ okay ပါတယ် smooth ultra balance ultra ပေါ့နော်အဲ့ဒါဆိုရင်တော့ okay ပါတယ်အဲ့တော့ gyro ကတော့ပေါ့ပါတယ် Power 5မှာ mobile legend က ultra မပွင့်ပါဘူးနောက်refresh မှာဆိုရင်လည်း super မရပါဘူးအဲ့ဒါတော့ Note 30ထက်အားနေတဲ့အချက်ပေါ့နော်ဒါတော့ Free Fire နဲ့လည်း collaborate လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ sample သမျှထဲမှာလည်းဒီ Note 30က Mobile Legends နဲ့ collaborate လုပ်လိုက်လို့လာတော့မသိဘူးဒါ Note 30ကတော့မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် graphic ကို ultra refresh rate ကို super ရပါတယ်ဒါကကျွန်တော် Infinite Note 30မှာဒီကျွန်တော်တို့ရဲ့ Power 5ပေါ့နော်ဒီနေ့ unbox လုပ်တဲ့ Power 5ရဲ့ graphic setting ကတော့ဒီမှာပေါ့နော်graphic ကကျွန်တော် high အထိပဲပွင့်ပါမယ် refresh rate ကလည်း high ပဲရမယ်ပေါ့အဲ့တော့အမြင်ကြီးစော့ကျင်တဲ့သူပေါ့နော် graphic ကို ultra တို့ဘာညာတို့နောက် refresh rate super ဘာညာစော့ကျင်တဲ့သူအတွက်ကတော့ power 5ဒီမပွင့်ဘူးလို့ပဲပြောရပါမယ်ပေါ့နော် infinite ဟလား infinite နဲ့ techno နဲ့အတူတူပဲလို့ပြောအောင်ပါတယ်ကျွန်တော်တို့ player တွေကအစတူပါတယ်ကျွန်တော်တို့ဒီ infinite ပဲဖြစ်ဖြစ် techno ပါပဲဖြစ်ဖြစ်ဒီတချင်းဖွင့်မယ်ဆိုဒီ Visha player ဆိုနော် VISH ဆို Visha ဒီမဲ့လဲ Visha ပေါ့နော်အတူတူတွေပဲเนาะအဲ့တော့အတန်နဲ့ရုံတွေကိုကျွန်တော်တို့နားထောင်အောင်ပေါ့နော်ဒါကျွန်တော်တို့ဒီက Infinite Note 13ပေါ့နော်အောက်ကတော့ကျွန်တော်တို့ဒါ Power 5လေးပေါ့နော်ရုပ်ထွက်နှစ်ခုလုံးကတော့ကျွန်တော်ကတေချာကြည့်ပြီးတဲ့အနေထားမှာဒါကျွန်တော် border တွေကြည့်လို့ရအောင်ပြန်ပြီးပြပေးတာနှစ်ခုလုံးရဲ့ color production color saturation ကဒီ LCD ပေါ့နော်ဒီ4သိန်းကျော်5သိန်းကြားတဲ့ LCD ထဲမှာတော်တော်အဆင်ပြေကြည့်လို့ရတဲ့အထဲမှာပါတယ်တခုအနေနဲ့ပြောစရာရှိတာကဒီ Infinite Note 30လေးကမစိုးတလောက်လေးနည်းနည်းလေးလင်းနေလို့ထင်ရတယ်ပေါ့နော်980နှစ်အချင်းအတူတူပေါ့နော်ဒါပေမဲ့တိတ်တော့မသိတာပါဘူးဒါပေမဲ့နှလုံးလုံးဒီတကယ်ကျွန်တော်တို့ဟိုဒီကြည့်ရတဲ့ color production ကတော်တော်အဆင်ပြေတဲ့ LCD အနေထားမှာရှိပါတယ်ကျွန်တော်ချဲ့ပြီးတာပါဟောကျွန်တော်ကတော့တေချာအားလုံးနှစ်ခုလုံးကိုရှင်းပြီးတော့ကြည့်ပြီးပါပြီ Peak Bright နဲ့အများဆုံးထားတဲ့နေရာမှာနှစ်ခုလုံးရဲ့ရုပ်ထွက်ကတော်တော်အဆင်ပြေတယ်ဒါပေမဲ့Note 30လေးကနည်းနည်းလေးတော့အလင်းပိုတယ်ပေါ့ဒါကတော့နမူနာပဲကျွန်တော်ပြလိုက်တော့တာရှင်းတာအောင်လို့ဒီပုံမှန်ဆိုရင်ကျွန်တော်တို့ Infinite က Techno ထက် display က Hot 13နဲ့ Spec 10 Pro မှာဆိုကွာတယ်ဗျာအခုဒီကောင်မှာတော့မကွာတော့ဘူးနှစ်ခုလုံးဒီတော်တော်အဆင်ပြေတယ် display ပိုင်းအနေနဲ့ကတော့ဟိုဘာမှစိတ်မညစ်နဲ့ဒီ Power 5ကိုပဲကန် Note 13ကိုပဲကန်ကောင်းမွန်တဲ့ LCD display ရုပ်ထွက်ကိုကျွန်တော်တို့ကြည့်ရှုခံစားရမှာဖြစ်ပါတယ်။နောက်ကျွန်တော်တို့ကဒီလိုဆန်းတဲ့အချိန်မှာဆိုဒီကင်မရာနဲ့ပြန်ဖမ်းတာဖြစ်တဲ့အတွက်က Peak Bright နဲ့အမြင့်ဆုံးနဲ့ဆန်းရင်ကျတော့ဟိုကြည့်ရတဲ့ user တွေအနေနဲ့ကျတော့ဟိုဘယ်လိုပြောမလဲဖွေးဖြစ်သွားမှာမမြင်အောင်အဲ့တော့ကျွန်တော်တို့က brightness ကိုနည်းနည်းလေး short ပြီး3ပုံ1ပုံလောက်နဲ့ပဲညာသွားပြီးဆန်းပေးရတာဟိုတိတိတသာကတော့အဲ့ဘက်ချမ်းမှာပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီ Infinite Technology ရှင်တဲ့အချိန်မှာညာသွားပြီးက Infinite Display တွေက Techno Display လောက်မကောင်းတဲ့အနေအထားမှာ Infinite Note 30 Display ကတော်တော်အဆင်ပြေလာတယ်လို့ပြောလို့ရတယ်ပေါ့ဗျာအဲ့တော့ okay ပါနော်ဒါကတော့ကျွန်တော်တို့ရုပ်ထွက်ပေါ့နော်ရုပ်ထွက်ကတော့နှစ်ခုလုံးကိုကျွန်တော်အနေနဲ့ကတော့ personally ရသဘောကျပါတယ်အဆင်ပြေရပေါ့နော်ဒီ LCD ကျွန်တော်တို့ဒီဈေးထဲမှာအတန်ပိုင်းအနေနဲ့ Techno ကိုင်တဲ့ user တော်တော်များများသိပါလိမ့်မယ်သိပြီးတော့သဘောမကျဘူးဒီမှာပါတဲ့ speaker ကကျွန်တော်တို့လက်ရှိသုံးနေတဲ့ Camon 20 Pro ရဲ့ speaker တက်ကျွန်တော်နားထောင်ကြည့်တဲ့လောက်ကောင်းတယ်
Infinite Note 30 မိတ်ဆက်တဲ့အချိန်တုန်းက soundbite GB ရဲ့ပါတဲ့ dual speaker ဘာညာလို့ကျွန်တော်တို့မိတ်ဆက်ပေးခဲ့ပေါ့နော်ဒီ Note 30ရဲ့ speaker လည်းကောင်းသလိုအဲ့လောက်နီးနီးဒါမတိမ်မင်းလို့ပဲပြောလို့ရတဲ့အနေထားမှာရှိတဲ့ speaker ကိုကျွန်တော်တို့သုံးရမှာဗျာ Cammo 20 Pro ထက်လည်းပိုသဘောကျရပေါ့နော်ကျွန်တော်ကအပြင်မှာဆန်းပြီးနားထောင်တဲ့အနေထားမှာဒီမဲ့လည်းနားထောင်ကြည့်လိုက်ပါကျွန်တော်ပြပါမယ်တော်တော်မိုက်လာတယ်ကျွန်တော်တို့အရင်တွေ့ဘူးခဲ့တဲ့ Techno series ဖြစ်တဲ့ camera speaker တော်တော်ကောင်းလာတယ်လို့ပြောလို့ရတယ်။တော့ဒီကအခုထွက်မယ်ဒီမဲ့ထွက်မယ်အမြဲလေးဆန်းပြီးလာမယ်နော်အဲ့ base လေးကိုနားထောင်တာကျွန်တော်ဒီကောင်း base လေးတော့ဖွင့်ပြမယ်နော်ကျွန်တော်မိုက်လာတယ်ဒါ Techno ဖုန်းတစ်လုံးအနေနဲ့ပြောတာပေါ့နော်ကျွန်တော် Techno series နဲ့ဒီ Infinite အတန်သားဟောင်းဒါ soundbite GB ရဲ့ပါတယ်ဆိုတော့ Infinite ရဲ့ speaker နော်ကျွန်တော်ဒီမှာပါဒါပေါ့နော်လောက်ဆိုရင်တော့ကျွန်တော်ဆွဲပြတော့ပါလိမ့်မယ်အဲ့တော့ speaker ဘိုင်းအနေနဲ့ကတော့တကယ်အဆင်ပြေလာတယ်ကျွန်တော်ဆမ်းမှုသမျှလောလောဆယ်ဝင်နေတဲ့အထဲမှာဒီ Techno speaker တွေနားထောင်တဲ့အထဲမှာဒီ speaker တော့ကျွန်တော်သဘောကျဆုံးလို့ပြောလို့ရတယ်နော်ကဲကျန်တဲ့ကျွန်တော် Antutu benchmark ဘာညာတော့ကျွန်တော်မစမ်းတော့ဘူးဗျာနောက်ရက်မှပဲကျွန်တော်အသေးစိတ်ပြန်ပြီးတော့နှစ်ခုလုံးရဲ့ဘာညာဆန်းဆိုရင်လည်းဆန်းပေးမယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီ Pova 5လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင်သူ့မှာ Note 30ထက်တားတဲ့အချက်တွေရှိသလိုနည်းနည်းလေး weight short ထားတယ်ဆိုပေမဲ့ဟို server board spec ရတော့နည်းနည်း weight short တယ်ပေါ့ဗျာဟိုမတိမ်မြင့်အနေထားမှာပဲရှိပါတယ်ဒီဖုန်းနှလုံးရဲ့အနေထားတခုရှိတာက big quality ဘိုင်းအနေနဲ့ဆိုရင်တော့ဒီကျွန်တော်ရဲ့ဒီပုံစံကိုကျွန်တော်ပို့သဘောကျတယ် Pova 5ရဲ့ဒီအသွားလာ design ပေါ့ဗျာလူငယ်ဆန်ပြီး gaming phone ပုံစံပေါ့ဆင်တယ်နောက်ဟိုပုံမှန်ပြောနေကြတိုင်း gaming phone ဆိုပြီးတော့အရင်ကြီးတော့ကျွန်တော်တို့မ high နေပေါ့ဗျာ9သိန်းဝန်းကျင်မှာဆိုရင်တော့ mobile legend ဆော့မယ် PUBG ဆော့မယ်ဆိုရင်ဆော့လို့ကောင်းတဲ့အထက်မှာပါတယ်။ဟိုးလုံးဝ gaming series phone တွေလောက်တော့ကျန်းနေတာမဟုတ်ဘူးပေါ့နော်။ budget အနေထားမှာဆော့မယ်ဟိတ်ဆိုရင်အဆင်ပြေတဲ့အနေထားတစ်ခုမှရှိတယ်။ PUBG အတွက် gyro ဘာညာပေါ့တယ်။ G99 သုံးထားတဲ့ဖုန်းတွေထဲမှာ display ရောဒီပါတဲ့ speaker တွေရောတော်တော်အလုပ်ဖြစ်တဲ့ဖုန်းလို့ပြောလို့ရတယ်။ရုပ်ထွက်ကင်မရာအနေထားကလည်းကျွန်တော်တို့ဒီနှလုံးလုံးဒီတော်တော်ဟိုဒီဈေးဝန်းကျင်မှာတော့ဟို saturation ကောင်းကောင်းဆူဆူတောက်တောက်ထွက်တဲ့ပုံလေးကြီးရတယ်လို့ Pova 5ကလည်းရတယ်ပေါ့နော်ဒါ selfie မှာရော main camera ရောကျွန်တော်နမူနာပုံလေးထည့်ထားခဲ့တယ် Note 30ထက်အပြတ်သက်အားသာတဲ့ချက်တစ်ခုကတော့ 6000 mAh battery ပါဝင်တာဟာအမိုက်ဆုံးပဲပေါ့ဗျာတခုထည့်ပြောစရာရှိတာဒီကောင်ဒီအားနေသွားတာဘာလဲဆိုတော့ Infinite Note 30မှာလို့ Mobile Legends ဆော့မယ်ဟိတ်ဆိုရင် graphic ultra တွေ refresh rate super တွေမပွင့်ဘူး high နဲ့ပဲဆော့လို့ရမယ် Mobile PUBG ရမယ် graphic setting ကတော့အတူတူပဲ Mobile Legends မှာတော့Note 30ရတာတယ်ဒါဒီကောင်က graphic အမြင့်နေမပွင့်တဲ့အတွက်တော့နည်းနည်းလေးအားနေတယ်ပေါ့ဟိုဒါပေမဲ့လည်းကျွန်တော်တို့ဒီ Techno ချစ်သူတွေ Techno ဖုန်းမှဝယ်မယ်ဆိုတော့fan တွေအတွက်ကတော့ပါတဲ့ display ဆွမ်းဆောင်ရည် speaker ဘိုင်းတော်တော်ကြီးကိုကောင်းမွန်နေဖုန်းတစ်လုံးကိုကန်ရမယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ